အားလုံးပဲမင်္ဂလာပါကိုတစ်မီချန်နယ်နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginners ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီလိုမှာကျွန်တော်တို့က inheritance ဆိုကြည့်မှာနော် inheritance ဘာလဲပြီးတော့ Python မှာဘယ်လိုအသုံးပြုလဲဆိုတော့နော်အဲ့ဆိုပထမဆိုတော့ကျွန်တော်ဒီကောင်လေးကိုပိတ်ပြီးကျွန်တော်အဲ့အဆုံးဒီမှာ Python လေးကိုဖွင့်လိုက်ရောနော်အဲ့ဆိုဒီထက်မှကျွန်တော် right click လုပ်ပြီး file တက်လောက်အောင်နော်အဲ့ဆိုဒီမှာကျွန်တော်ဘာရေးမလဲဆိုတော့ in run လို့ရေးလိုက်မယ်နော် inherit လို့ရေးလိုက်မယ်အဲ့ဆိုကျွန်တော် inherit တော့ကြည့်မယ်နော် inheritance ပေါ့နော်အဲ့ဆို inheritance ဆိုတာဘာလဲပေါ့နော် inheritance ဆိုတာဥပမာပြောရရင်ကျွန်တော်ဥပမာပြောရရင် inheritance ဆိုတာကျွန်တော်တခု class ဆိုကျွန်တော်အရင်ကတည်းကလောက်ထားတဲ့ class ဆိုကျွန်တော် copy လုပ်အောင် copy လုပ်ပြီးအဲ့ class ထဲမှာနောက်ထပ် feature တွေထည့်ရပါတော့အဲ့ဒါကို inheritance လို့ခေါ်တာပေါ့နော်အဲ့ဆိုပထမကျွန်တော်ဥပမာအိမ်တော့ video ထဲကကျွန်တော်ဒီ code လေး copy လေးလုပ်လိုက်မယ်နော် copy လုပ်လိုက်မယ်အဲ့ဆိုကျွန်တော်ဒီမှာ code copy လုပ်လိုက်ပြီ copy လုပ်ရင်ကျွန်တော်ဒီမှာ paste လေးလုပ်လိုက်မယ်နော် paste လေးလုပ်လိုက်ပြီဆိုကျွန်တော်ဒီကောင်ကိုဖြတ်လိုက်မယ်ဖြတ်လိုက်ရောနော်ပြီးတော့ကျွန်တော်ဒီမှာ inheritance ကိုကြည့်ပါနော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ထားလိုက်တော့ကျွန်တော်ဒီအောင်ကိုကျွန်တော်ဒီအောင်ကကျွန်တော်ဒီ company မှာလောအောင်နော်အဲ့ဆိုကျွန်တော်ဒီအောင်ကိုကျွန်တော်အောင် programmer လဲဟုတ်လဲဆိုတော့ကျွန်တော်ဒီမှာ define လုပ်ရှင်းအောင်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်အတဲ့ class လုပ်မယ်နော် class အဲ့ဆိုကျွန်တော် class program မှာပါနော် programmer ဆိုပြီးတော့ကျွန်တော်ဒီမှာ self ကိုယူမယ်နော် self self ကိုယူမယ်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒီမှာကျွန်တော် self မဟုတ်ပါဘူးနော် self မှန်တဲ့ကိုကျွန်တော်ဒီကောင်ကိုကျွန်တော်လုပ်ရှင်တာဒီ company ကဒီအောင်က programmer နဲ့ programmer လုပ်ရှင်အောင်နော်အောင် programmer ပေါ့နော်အဲ့ဒါလုပ်ရှင်ဆိုကျွန်တော်ဒီ company ရဲ့ employee ကိုကျွန်တော်ဒီထဲမှာထည့်အောင်နော်ဒီ programmer ရဲ့ class ထဲမှာအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် company ကိုပါထည့်လိုက်မယ်အဲ့ဆိုကျွန်တော်ဒီမှာဒီ class programmer ဒီကောင်ဒီ employee လဲဝင်သွားရနော် class program ထဲမှာ company ရဲ့ data တွေဝင်သွားရောနော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် pass လို့ဒီတိုင်းခဏလောက်ထားလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ company နဲ့မဟုတ်ဘဲနဲ့ကျွန်တော် programmer နဲ့ကျွန်တော် print လုပ်မယ်နော် print လုပ်တဲ့အချိန်မှာကျွန်တော်ဒီမှာ print လုပ်မယ်ပြီးတော့ကျွန်တော် right click လုပ်ပြီး run အောင်နော် run တဲ့အချိန်မှာဒီမှာဘာလာရမလဲဆိုတော့ကျွန်တော်ဒီမှာဘာမှ error မလာဘူးနော်ဟွာပဲနော်ဒီ output ကအဲ့ဒါပဲနော် the name is ဘောနော်ပြီးတော့ age is 35ပြီးတော့ salary 9000နော်အဲ့ဆိုကျွန်တော်ဒီမှာ35မလုပ်ဘဲနဲ့ကျွန်တော်ဒီမှာ46လောက်လိုက်အောင်နော်ဥပမာပြီးတော့ကျွန်တော်ပြန် run တဲ့အချိန်မှာဒီမှာလဲ46ပဲပြန်လာရအောင်နော်အဲ့ဆိုဘာမှ error မတက်ဘူးအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဥပမာပေါ့ကျွန်တော်အသစ်လုပ်မယ်နော်ကျွန်တော် employee ဆိုပြီးကျွန်တော်အသစ်လုပ်မယ်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ programmer ပြီးတော့ကျွန်တော်ဒီမှာကြော်လို့ထားလိုက်ပါနော် k1aw ကြော်ပါနော်ပြီးတော့ကျွန်တော်သူ့ရဲ့ salary ကသူ့ရဲ့အသက်ကျွန်တော်ထားလိုက်30ထားလိုက်အဲ့ salary က1000ထားလိုက်ပါနော်အဲ့ဆိုကျွန်တော်ဒီမှာပြန်ဒီမှာ run တဲ့အချိန်မှာ the name is ကျွန်တော်ပြီးတော့ salary ကတရားပါနော်အဲ့ဆိုကျွန်တော်ထားလိုက်တော့ကျွန်တော်ဒီကောင်ကိုကျွန်တော် employee နဲ့ company နဲ့ print လုပ်မယ်နော် company နဲ့ print လုပ်မယ်ဒီကောင်ကိုပြီးတော့ကျွန်တော်ဒီကောင်ကိုကြာတော့နှစ်ခု print လုပ်မယ်နော်တစ်ခုကြာတော့ဒီ employee 1ကိုကြာတော့ကျွန်တော်ဒီ company နဲ့ print လုပ်မယ်ပြီးတော့တစ်ခုကြာတော့ဒီ programmer နဲ့ print လုပ်မယ်နော်အဲ့ဆိုကျွန်တော်ဒီမှာပြန်
print လုပ်မယ် employee one dot print detail ပေါ့နော် employee one dot print detail ကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာကျွန်တော်ဒီမှာ print လုပ်မယ် print လုပ်တဲ့အချိန်မှာကျွန်တော်နှစ်ခုစလုံးလာတာเนาะကြော်the name is ကြော်เนาะပြီးတော့ age is 30ပါเนาะကျွန်တော်ပြ salary က1000เนาะထားလိုက်တော့ကျွန်တော် programmer ကိုကျွန်တော်ဒီမှာနောက်တစ်ခုထပ်ရှင်အောင်เนาะနောက်တစ်ခုထပ်ရှင်တယ်အဲ့ဆိုကျွန်တော်ဒီ print detail လို့ကျွန်တော်ဒီ programmer ရဲ့ class ထဲမှာလောက်အောင်เนาะကျွန်တော်ဒီ programmer ရဲ့ class ထဲမှာကျွန်တော် paste လုပ်လိုက်ပြီလုပ်ပြီဆိုကျွန်တော်ဒီမှာဒါလုပ်မလဲဆိုတော့ကျွန်တော် print detail မဟုတ်ဘဲနဲ့ print pro လို့ရေးမယ်เนาะ print pro လုပ်မယ်လုပ်ပြီးကျွန်တော်ဒီမှာ cell ကိုယူမယ်เนาะတော့ name နဲ့ age နဲ့ပြီးတော့ salary နဲ့ကျွန်တော်နောက်တစ်ခုထည့်မှာเนาะနောက်တစ်ခုကျတော့ကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော် and role is self self dot role ပေါ့နော် self plus role ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုကျွန်တော်ဒီ programmer ကိုကျွန်တော် salary ထည့်ပြီးတော့ကျွန်တော်ဒီမှာနောက်တစ်ခုထည့်မယ်ပေါ့နော်နောက်တစ်ခုထည့်မယ် program ပေါ့နော် programmer လို့ထည့်မယ် programmer ကျွန်တော်ဒီမှာ print detail မဟုတ်ဘဲနဲ့ကျွန်တော်ဒီမှာ programmer ကိုကြာတော့ကျွန်တော် programmer ကိုကျွန်တော် print detail မဟုတ်ဘဲနဲ့ကျွန်တော်ဒီမှာ print pro ဆိုတဲ့ဥစ္စာနဲ့ကျွန်တော်ဒီ diff နဲ့ဒီ function နဲ့ကျွန်တော် run မယ်เนาะဒီထက်ကကျွန်တော် run တဲ့အချိန်မှာတစ်ခုကျတော့ programming လာရမယ်တစ်ခုကျတော့ကျွန်တော်ထားလိုက်အောင်เนาะတစ်ခုကျတော့ဒီ company ကလူပေါ့เนาะတက်ပါเนาะအဲ့ဆိုကျွန်တော်ဒီထား print လုပ်တဲ့အချိန်မှာဒီမှာ error လာရเนาะဘာ error လာလဲဆိုတော့ကျွန်တော်ကြည့်မယ်ကျွန်တော်ဒီမှာဟို define မလုပ်ရသေးဘူးเนาะ a ဆိုတော့ role is equal to self role ပေါ့နော် self gram မှာပေါ့နော် programmer ဆိုပြီးတော့ကျွန်တော်ဒီမှာ self ကိုယူမယ်နော် selfပေါ့နော် self ကိုယူမယ်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒီမှာကျွန်တော် self မဟုတ်ပါဘူးเนาะ self မှန်တဲ့ကိုကျွန်တော်ဒီကောင်ကိုကျွန်တော်လုပ်ရှင်တာဒီ company ကဒီအောင်အားဒီအောင်အား programmer နဲ့ programmer လုပ်ရှင်အောင်เนาะအောင်အား programmer ပေါ့เนาะအဲ့ဒါလုပ်ရှင်ဆိုကျွန်တော်ဒီ company ရဲ့ employee ကိုကျွန်တော်ဒီထဲမှာထည့်အောင်เนาะဒီ programmer ရဲ့ class ထဲမှာအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် company ကိုပါထည့်လိုက်မယ်အဲ့ဆိုကျွန်တော်ဒီမှာဒီ class programmer ဒီကောင်ဒီ employee လဲဝင်သွားရနော် class program ထဲမှာ company ရဲ့ data တွေဝင်သွားရနော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် pass လို့ဒီတိုင်းခဏလောက်ထားလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ company နဲ့မဟုတ်ဘဲနဲ့ကျွန်တော် programmer နဲ့ကျွန်တော် print လုပ်မယ်နော် print လုပ်တဲ့အချိန်မှာကျွန်တော်ဒီမှာ print လုပ်မယ်ပြီးတော့ကျွန်တော် right click လုပ်ပြီး run အောင်နော် run တဲ့အချိန်မှာဒီမှာဘာလာရမလဲဆိုတော့ကျွန်တော်ဒီမှာဘာမှ error မလာဘူးเนาะဟိုပဲเนาะဒီ output ကအဲ့ဒါပဲเนาะ the name is ပေါ့เนาะပြီးတော့ age is 35ပြီးတော့ salary 9000เนาะအဲ့ဆိုကျွန်တော်ဒီမှာဒီ print detail ထဲမှာကျွန်တော်ထည့်လိုက်မယ်เนาะ paste လုပ်လိုက်မယ်ဒီထားကျွန်တော် brand နဲ့အချိန်မှာဒီထားဒီမှာ employee လဲလာရောเนาะ employee လဲလာပြီ the name is ပြီးတော့ this is salary 9000 and role is employee ပေါ့နော်အဲ့ဆိုဒီ inheritance ဘာလဲဆိုတော့ဒီကောင်ကတခုဒီ class ထဲမှာကျွန်တော်ပြန်အသစ်ထပ်ရှင်ဆိုကျွန်တော် edit လုပ်ရှင်ဆိုနောက်တခု class နဲ့ကျွန်တော်
ဥပမာပြောရရင်ဒီ company ကဒီကောင်ကအဖေပေါ့နော်သူအဖေပေါ့နော်ပြီးတော့ဒီ programmer ကသူ့ရဲ့ကလေးပေါ့နော်ထားလိုက်ပါနော်အဲ့ဆိုအဖေရဲ့ဥစ္စာအကုန်ကလေးထဲမှာပါမှာဥပမာပြောရရင်အဖေကရှင်ကလေးလည်းရှင်မှာပေါ့နော်ဥပမာပြောရရင်ပေါ့နော်အဲ့လိုပဲဒီမှာလည်းဒီ class ထဲကအကုန် data တွေကဒီထဲဝင်သွားရင်နော် copy လုပ်တယ်လို့ပေါ့နော်ပြောရင်အဲ့ဆိုဒီ inheritance ဆိုတာနားလည်လောက်ပြီထင်တယ်ပြီးတော့ထားလိုက်တော့ကျွန်တော်ဒီ programmer ရဲ့ကျွန်တော်ဒီ class ထဲမှာကျွန်တော်ဥပမာထားလိုက်တော့ဒီ programmer တွေကသူကဘာ language တွေရလဲဆိုတော့ကျွန်တော်ကြည့်ရှင်ရောเนาะအဲ့ဆိုကျွန်တော်အဲ့ဒါကိုလုပ်ဖို့အတွက်ကျွန်တော်ဒီမှာဒီ div ကိုကျွန်တော် copy လုပ်မယ် copy လုပ်ပြီးကျွန်တော်ဒီမှာ paste လေးလုပ်လိုက်မယ်เนาะဒီ programmer ရဲ့ဥစ္စာထဲမှာအဲ့ဆိုကျွန်တော်ဒီမှာ paste လုပ်လိုက်ပြီးကျွန်တော်ဒီ role ပြီးရင်ကျွန်တော်ဒီမှာ lung ဆိုရင်ကျွန်တော်ဒီမှာရေးလိုက်မယ်เนาะအတူအောင် lung ပေါ့เนาะပြီးတော့ကျွန်တော်ဒီမှာ lung ကိုပါရေးမယ်เนาะ language ဆိုတော့เนาะပြန် lung language ပေါ့เนาะပြီးတော့ language ဆိုယူပြီးကျွန်တော်ဒီမှာ language ပါ and the language lang ပေါ့เนาะ and the language is ပေါ့เนาะအတူကတော့ lang လို့ရေးလိုက်မယ်အဲ့ကျွန်တော်ဒီမှာဒီကောင်ရဲ့ language ပေးလိုက်မှာကျွန်တော်ဥပမာ list နဲ့ပေးလိုက်မယ် list နဲ့ပေးမှာเนาะ list ဒီမှာထားလိုက်ပါPython ဝယ်ထားလိုက် Python တခုပြီးတော့ Java ပေါ့နော်နှစ်ခုရအောင်နော်ပြီးတော့ကျွန်တော်ဒီထား run တဲ့အချိန်မှာပြန် run မယ် run တဲ့အချိန်မှာဒီမှာသူစီမှာဟိုဟာလဲလာအောင်နော် language လဲလာအောင် and the language is ကျွန်တော်ဒီမှာဟို print မလုပ်ရသေးဘူးဆိုတော့ self self does lang ပေါ့နော် language မထည့်ရသေးပါနော်ခဏအဆိုကျွန်တော်ပြန် run တဲ့အချိန်မှာဒီထားကြရင်ကျွန်တော်ဒီမှာကျွန်တော်စီမှာ list တက်လာရပါတော့ program ပြီးတော့ and the lang is python ပြီးတော့ java ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဘယ်လောက်ထည့်ရအောင်နော် list နဲ့ဆိုတော့ကျွန်တော်ထားလိုက်ပါတော့ ruby ပေါ့နော် ruby ပေါ့ထားလိုက်ပါနော် ruby ရတယ်ပြီးတော့ကျွန်တော်ဒီမှာ html ပြီးတော့ကျွန်တော်ဒီမှာ bio ဆိုပြန်ထားလိုက်ပါcss ထားလိုက်ပါနော်ပြီးတော့ကျွန်တော် run တဲ့အချိန်မှာဒီမှာ list တွေလည်းလာရောနော်ဒီမှာ ruby java ပြီးတော့ruby html cs ပေါ့နော်အဲ့ဆိုဒီ inheritance ဆိုတာနားလည်လာပြီဆိုတော့အဲ့ဆိုဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ဒီ Python တွေကိုပို့လေ့လာမှာနော် Python မှာနောက်ထပ်ပို့လေ့လာမယ် advanced ကိုကျေးဇူးတင်ပါတယ်